inspiration jaro long ngan chu a chu si so da ga inspector lou wa me long ngan a sa so ဒီ ਲੋ ਜੀ မှာ juicy ပဲရှိကြတာဗျာ inspector အစ်စ်တွေမရှိကြဘူးဆိုတော့ inspector ကတကယ် inspection ကတကယ် main သူရဲ့ inspection ရဲ့လုပ်ငန်းက juicy ရစားလဲ juicy ပြီးသွားကျော်စီမှာ juicy ပဲလုပ်နေကြတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ inspector လို့မှာပြီးခေါ်နေကြတယ်တကယ်မဟုတ် inspector ဆိုတာ juicy ရော juicy ရောနှစ်ခုလုံးနိုင်နေရမယ်အဲ့တော့ design နဲ့ဒီခုလို့လေဆိုတော့ကျွန်တော်ပြောတဲ့ဟာတွေအကုန်ဒီခုလို့လားအထက်ဖို့ဒါ RC ပဲပြောတော့တာလေတင်ပါဆိုလဲတင်ပါဒီခုလို့လေစတီဆိုလဲစတီနဲ့ပတ်သက်တဲ့မနေ့ကဝက်တင်နေစားတယ်အများကြီးပဲ inspector တရားပြဖို့ကလွယ်တော့မလွယ်ဘူးဘယ်သူပေါ့နော် juicy ရတော့လူတိုင်းလောက်နိုင်တယ်ဒီငလောက်နိုင်ကြအပီအဲဆိုနေ့လယ်မှာဆက်ပြီးကြတာပေါ့နော်တနာရီပြန်စားလိုက်ဟုတ်လားဟုတ်ကဲ့အားလုံးသိကြပါလေ